ဒီညီမလေးကိုယ်တိုင်လည်းနောက်ထပ်၄၅နှစ်နေတဲ့ခါကျရင်သူ့ရဲ့အဖြေမှန်လားမလားဆိုတာသူ့ရဲ့ဗီဒီယိုပြန်ကြည့်ရင်သူသဘောပေါက်လိမ့်မယ်သူ့ရဲ့ top 5က speech က strong ဖြစ်လားမဖြစ်လားဆိုတာနောက်၄၅နှစ်တောင်မလိုပါဘူးနောက်3နှစ်လောက်3နှစ်လောက်ဆိုရင်တော့သူသဘောပေါက်သွားပါလိမ့်မယ်ခါကျရင်လေအရန်ကိုလေ့လာပြမလို့အရန်ကိုအခုချိန်မှာသွားပြောနေလည်းမရဘူးနှစ်တည်ကြလိုက်အခါမှာသူ့လိုသဘောပေါက်သွားတဲ့အရာတွေလည်းရှိတယ်ဒီကိစ္စလည်းလို့ပဲတချို့သောမြန်မာတွေလည်းကိုလူမလို့ကိုငွေချင်းကိုချင်းကြတာနားလည်ပါလေကျွန်တော်ကိုလည်းကိုငွေချင်းကိုချင်းနားပဲကျွန်တော်ကမစ္စတာမြန်မာမစ္စမြန်မာအကုန်လုံးကိုအားပေးရတယ်ယူနော်အကုန်LGBT ပြိုင်မဝင်အားစားအားပေးတာကိုကအရင်ဖြစ်စေချင်တာဖဲချောင်းကိုလည်းဝါသားပါလို့ကိုပတုပြိုင်ပြိုင်အားပေးတာအဲ့တော့ဒီအပေါ်မှာကျွန်တော်တိုက်ခိုက်စရာအကြောင်းမရှိဘူးကျွန်တော်ဘာမှမတိုက်ခိုက်ဘူးကျွန်တော်အမှန်တရားပဲထောက်ပြတာမဖြစ်သင့်ဘူးစားဘူးနောက်ထပ်လူတွေပြိုင်မဝင်ခြင်းနဲ့ညီငယ်ညီမငယ်မဖြစ်စေချင်လို့ဒီလိုမျိုးလုပ်ရမျိုးမလုပ်စေချင်လို့ထောက်ပြတဲ့သဘောပါပဲအဲ့တော့ဒီအပေါ်မှာဆန့်ကျင်တဲ့ဆန့်ကျင်ပေါ့ကိုအနေနဲ့ကဒီအမှန်တရားဘက်ကပဲယက်တီပြောတာဆိုတော့ကျွန်တော်အနေနဲ့ဘာမှအဲ့ပေါ်မှာခံစားချက်မရှိပါဘူး။လက်ရှိရှင်နေပတ်သက်ပြီးတော့ကျွန်တော်ဒီနေ့ပို့စီကိုလက်မခံတဲ့ပြဿနာတွေဘာပြောချင်လဲဆိုတော့ဘာမှမပြောချင်ပါဘူးလူတိုင်းမှာတော့တယောက်မြင်တစ်မျိုးစီရှိကြတာပဲလေအဲ့ဒါကိုနားလဲပါတယ်လာဆဲလဲဆဲပေါ့ဒါမှမဟုတ်ကျွန်တော်အနေနဲ့တော့အမှန်တရားပဲအမြင်နဲ့တသက်လုံးပြောလာတာအဲ့ဒီအတွက်ဒီကိစ္စကိုပြောလိုက်တဲ့ဟာ controversial ဖြစ်တဲ့ဒီပုံမှာဆဲလူတွေတက်ခဲ့တဲ့လူတွေစန့်ကျင်တဲ့လူရှိမယ်ဆိုတော့နားလဲဒါပေမဲ့ဒါ professional လမ်းကြောင်းအောက်မှာပဲကျွန်တော်ပြောသွားတာပြီးတော့ကျွန်တော်ရဲ့ဒီဒိုင်လုတ်ခဲ့တဲ့အတွေ့အကြုံရောကျွန်တော်နှစ်ပေါင်းများစွာเนาะပနနေ့လဲဆို6နှစ်9နှစ်လောက်ရှိပြီကျွန်တော်နိုင်ငံကမှပွဲဒီမှာဒီ international fashion တွေဒိုင်နေနဲ့ဆောင်ရွက်ခဲ့တာဆိုလဲပွဲဒိုင်ရောင်ကြီးဖြစ်တာခင်ဗျာပွဲဒိုင်နှစ်တိုင်းဖြစ်တာเนาะနှစ်တိုင်းကစုမရတဲ့လူကသူတို့ရဲ့ national director နဲ့ဒီပြိုင်ပွဲဝင်ရပြဿနာရှာနှစ်တိုင်းဒိုင်တွေကိုအမြဲလဲလဲညို့တော့ဒါကျွန်တော်တို့ကယိုးနေပြီဆိုတော့လေအဲ့ဒီပုံမှာနားလဲဒီအချိန်တွေကလည်းဒီတိုင်းပဲဆိုတော့လေဒါပြိုင်ပွဲတိုင်းကရက်ပဲပြီးတော့နိုင်ငံတကာလာပြိုင်နေတော့လေအချင်းချင်းကလည်းပြိုင်နေကြတာလေနော်ပြိုင်ပွဲကာလဆိုရင်တော့အကုန်လုံးတိတ်ချစ်ကြတာပွဲပြီးပြီးဝင်လာပြီးပြီးသွားဆိုတော့တခြားကခွန်လိုက်ပြောနိုင်ကြတော့ဒါနှစ်တိုင်းပဲလားလေအဲ့တော့ဒါကြီးကတော့ကျွန်တော်တို့ကယိုးနေပြီပေါ့ဒါပေမဲ့ကိုပြောတဲ့အကြောင်းအရာအားလုံးလေ professionalism ဆိုရက်ခေါင်းစဉ်အောက်မှာပဲကျွန်တော်အကုန်လုံးကိုဖြစ်တဲ့ဤမဖြစ်တဲ့ဤကိုသုံးသပ်ပြောပါတာကိုယ့်ရဲ့ခံစားချက်ကိုမြန်မာနိုင်ငံပြည်သူရဲ့ရှေ့တန်းတင်တော်အားကြီးတယ်။ဒီလိုအခြေအနေပြဿနာကြောင့်ဘယ်လိုမျိုးအကျိုးတရားမှုရှိနိုင်လဲဆိုတော့ကို့မြန်မာနိုင်ငံကိုကိုစားပြုရနိုင်ငံခြားမှာဖျားချန်သွားပြန်ရင်ကို့ရဲ့လုပ်ရတဲ့ကို့အပြုမှုတွေက professional မဆန်ဘူးဒီလိုမျိုး behavior တွေ manner တွေ attitude တွေမကောင်းဘူးဆိုရင်ဒါကို့တရားရစ်ထိခိုက်တာမဟုတ်ကို့ရဲ့တိုင်းပြည်ရဲ့ image ပါထိခိုက်တယ်ခင်ဗျာ။ဒါတော့နောက်ထပ်ညီငယ်ညီမငယ်အားလုံးသိစေချင်တယ်။ခုချိန်မှာတော့အဲ့လိုပြောလိုက်တော့လေကျွန်တော်ကသူတို့တိုက်ခိုက်တယ်လို့လည်းထင်သွားအောင်မယ်ကျွန်တော်တိုက်ခိုက်နေရမှာမဟုတ်ဘူးနော်ဒါပေမဲ့ဒါလူကြီးတယောက်အနေနဲ့ကျွန်တော်ပြောပြပေးနေတာကျွန်တော်အပြုသဘောဘက်ကနေပြောပေးတာနော်ကျွန်တော်ဝေဖန်နေတာမဟုတ်ဘူးအဲ့ဒါလေးတော့ရှင်းလင်းအောင်ပြောပြခြင်းလေEnglish လို့နားလည်လူတိုင်း Miss Grand မြန်မာလို့သာရိုက်ကြည့်ကြည့်လိုက်ပါတတင်းကပို့စုပတ်ဆက်ကိုရရမရှိပါလေပြီးတော့နိုင်ငံတကာက Fashion Fancy ရောသူတို့ရလက်ညှိုးဆိုးပြီးတော့ကဲ့ရဲ့အခါမှာလေလေနေလို့မြန်မာတွေရနေလို့မြန်မာတွေဆိုတော့တိမ့်ကြုံပြောရတော့ဟိုအဲ့လိုမြန်မာတွေမှာကျွန်တော်မပါဘူးကျွန်တော်ကအားပေးရတော့လည်းထိတ်ဆုံးရဒါပေမဲ့သူတို့လိုရက်ကိုမထောက်ခံတာလည်းမထောက်ခံဘူးပဲကျွန်တော်ပေါ်တင်ပဲပေါ့နော်ဒါပေမဲ့ဒီဟာကလည်းသူတို့ဘက်မှာဒီကိစ္စကြီးကတော့ပြင်လို့မရအောင်ဆိုပေမဲ့နောက်ထပ်အနာဂတ်မှာတော့ဒီလိုအမားမျိုးဆက်မဖြစ်အောင်တော့နေအောင်လုံးပြင်လို့ရပါတယ်နော်အနာဂတ်ကတော့ဒီလိုအမားကပဲသင်ကန်းစာယူပြီးတော့ကိုယ့်ဘက်အကောင်းဆုံးဖေးချေပေါ့နော်ကိုယ်တိုင်လဲကျွန်တော်ကိုယ်တိုင်လဲအမားတွေအများကြီးလုပ်ခဲ့ဘူးလားပဲဒါအဲ့တော့ကိုချင်းစားပါတယ်နားလဲလေတယ်ဒါကိုတိုင်ပြီမှာတော့သူ့အနေနဲ့ဆက်လက်ပြီးတော့ဒီအနုပြန်လမ်းကြောင်းမှာဆက်ချောက်လို့ရနေသေးတယ်အဲ့တော့လဲဝမ်းသာပါတယ်ဒီထက်ပို့ပြီးတော့လဲအောင်မြင်စေချင်ပါတယ်ကိုရဲ့မြန်မာနိုင်ငံကမစ္စရကနိုင်ငံတကာမှာတောက်ပါဖို့အတွက်ကိုအခွင့်အရေးရှိရဲ့သားနေတော့မလိုလားအပ်ဘူးတလားဒီလိုအချိန်ဒီတိကိုဖြစ်ဖို့မလိုအပ်ဘူးလာတဲ့မိန်းကလေးတွေအများကြီးပဲ quality မှာဆိုကျွန်တော်အရန်ကြိုက်တာအရန်ချော်တာပဲ quality မှာလာလေဒါပေမဲ့ကျွန်တော်ရဲ့ list ထဲမှာကျွန်တော်ခံမှန်းလုပ်ထားတဲ့ top 10 scene ထဲမှာ quality မှာလာမထည့်ထားဘူးတဘောကအဲ့လိုမျိုးပဲတကယ်တော်တဲ့လူကိုတကယ်ထက်မြက်တဲ့လူကိုသူကနေရပေးတယ်မြန်မာအောင်လက်တကယ်ထက်မြက်လို့ဒီလောက်တိုင်းတာလीသူတို့ဆွဲကော်ပေးပြီးွားပြီ make up ဆိုလဲ
သူတို့ကစပွန်ဆာပေးတဲ့ make up team လိုက်ရှိရဟာအောင်မမြန်မာနဲ့ထိုင်းနှစ်ယောက်တည်းကိုပဲ make up team လိုက်ခေါ်ဝင်ပေးတယ်နော်ဒါလောက်တောင် favor ပေးထားတာနော်ဒါတကယ်တော့ဒါလောက်ထိကိုယ့်ကိုအခွင့်အရေးတွေပေးထားတယ်လိုက်ရောပေးထားတဲ့ဟာကို appreciate ဖြစ်တင်တာလေနော် Miss Grace ဆုရုပ်သိမ်းလိုက်တဲ့ပေါ်အကိုရဲ့အမြင်ကိုပြောပါဆိုရင်တော့သူ့လေအရမ်းနဲ့ပြောတာပဲတလားတတရရနေရှုံးနေရမှာမဟုတ်တာတကဘာလာလူနဲ့ပြန်တဲ့ခါမှာတတရရတာလေအခုတော့သူ့တက်လန်းသူပိတ်တယ်လို့ပဲစုသေးလေးများလို့စွန့်မဲနေအခု organization ကနေတေးစရာအတိအကျရှင်းလင်းချက်ထုတ်ပြလိုက်ခါမှာကိုယ်တွေပဲကိုကနာလေဟို popular vote ကမြန်မာတတရနော်ဒုတိယနဲ့ကပ်ပြုတ်တာမဟုတ်ဘူး country power လဲထိုင်းရအစ်စ်ဒါပေမဲ့မေးချင်တာလေရတော့ဘာဖြစ်သွားမှာလဲကိုကတတရရနေပြီလေအဲ့လိုများလို့ငိုတာလေအရင်ရုပ်ပေါက်တယ်သလားကျွန်တော်လည်းအားပေးတော့ထိတ်ဆုံးအားပေးရနော်ဒါပေမဲ့သူရဲ့လုပ်ရည်တွေသူရဲ့ဖြည့်ရှင်းပုံတွေက professional မကြတော့ကျွန်တော်ကတော့ professional မကြဘူးပဲပြောမှာပဲဒါပေမဲ့ဒါကြီးကအာမြန်မာနိုင်ငံမှာသူအနေနဲ့ဆက်လုပ်စားလို့ရပါတယ်အာအခုလည်းရုပ်ရှင်ကားကြီးတွေကြောင်ညာရိုက်ဖို့ကမ်းလှမ်းတာတွေတွေ့နေရပါဟာတတိယနေ့ဝမ်းသာပါတယ်နှိပညာလောကမှာတကယ်ကိုထွန်းတောက်လာမယ့်ကျယ်ပွင်လေးတစ်ခွင့်ပေါ်ပေါက်လာမယ့်တော့လေတကယ်ဝမ်းသာတယ်ကို့အနေနဲ့လေသူသားကို့ညီမလေးဆိုရင်ကိုရဲ့ကိုမွေးပါကိုသမီးအရွယ်လောက်လေးဆိုတော့ကိုချင်းစာပေးလို့ရတယ်ကိုတောင်မှ session နဲ့အရွယ်တော့သူ့လိုအောင်မြင်မှုမျိုးသူ့လိုအနေအထားမျိုးရောက်ခဲ့တာမဟုတ်ဘူးလေအဲ့တော့သူ့အတွက်ဂုဏ်ယူတဲ့တတိယဆိုတဲ့အနေအထားနဲ့သူ့ရဲ့တာဝန်တွေကိုအကောင်အထည်ဆောင်လိုက်ရင်လေသူနောက်ထပ် Miss Universe ပြိုင်မလား Miss Supra ပြိုင်မလား Miss World ပြိုင်မလားတခြားပွဲပြိုင်ရင်ချိန်တက်လူမန်နေရာမှာရောက်သွားရင် Winner တရဖူကိုမှန်းလို့ရတယ်အခုတော့သူ့ရဲ့လုပ်ရည်တွေအာဒါရီကလေအရင်ဒီ international pageant လောကမှာအမဲဆက်ဖြစ်သွားပြီပေါ့နော်အခု Miss Grand ကလေ winner တယောက်တည်းကိုသူက favor ပေးတာမဟုတ်ဘူး top 10နေအကုန်လုံးကနိုင်ငံတကာခီးကြီးသွားတာပိုးတွေတက်တာ fashion show တွေရောက်လာတာဒီလိုသူတို့ရဲ့ company တွေကြောင်ညာပေးရတာလေအလုပ်တစ်ခုပေါ့နော်ဆိုတော့မြန်မာအနေနဲ့လေအများကြီးအလားအလာရှိရနော် Miss Grand လေမြန်မာဒီနှစ်မှာလေတော်တော်လေးကို favor ပေးပြီးဆွဲတင်ပေးတာဒီမြန်မာလေးအဖြေက top 5 speech မှာလေသူ့အဖြေက weak ဖြစ်တာဒါကိုလူတွေကလေလက်မခံအောင်တလားမြန်မာပြောတာကိုယ့်လူကိုအတော်ဆုံးကောင်းဆုံးဖြစ်စေချင်တယ်ကိုယ်တိုင်နဲ့ဖြစ်စေချင်တယ်ကျွန်တော်ကိုယ်တိုင်နဲ့ winner တဲ့ဘူမှန်းတာကျွန်တော်မှန်းတာအိန္ဒိယနဲ့မြန်မာကိုလက်ချိန်မယ်ဆိုပြီးကျွန်တော်ကြိုပြောခဲ့တာနော်ဗီဒီယိုရောပို့ဆိုကြိုတင်ကြိုပြောခဲ့ဒါပေမဲ့ top 5 speech ကိုနားထောင်ပြီးတဲ့အိန္ဒိယကဝင်တာပဲ the are the very fair result ပဲ philippine ရဲ့အဖြေကလည်းမြန်မာထက်ပိုကောင်းတယ်နှစ်ယောက်ရှင်မြန်မာထက်ပိုကောင်းတယ်မြန်မာလေတတိယပေးထားတာကံကောင်းတာ france နဲ့ brazil ရဲ့အဖြေကသူ့ထက်ကောင်းတာမြန်မာ foreigner အပဲမြန်မာကို second runner ထပ်ပို့ပြီးပေးလို့ကိုမရအောင်ကျွန်တော်ဒါဒါရင်ဆိုရင်လည်းမြန်မာကို second runner ထပ်ပို့ပြီးပေးမှာမဟုတ်ဘူးကျွန်တော်ဘက်မလိုက်ဘူးเนาะကျွန်တော်နိုင်ငံတကာမှာဒိုင်လုတ်ခဲ့တဲ့တန်တန်တစ်ချက်ကိုကျွန်တော်တကားမှာလည်းပတ်စံနေနဲ့ယူပြီးတော့ပတ်လိုက်ခဲ့ရလည်းမရှိသလိုကျွန်တော်ရဲ့အတွေ့အကြုံအရ English ကိုနားလေလူတိုင်းဒီ top 5 speech မှာဘယ်သူအကောင်းဆုံးလဲလူတိုင်းသိရခင်ဗျ